မင်္ဂလာပါရှင်မေလ31ရက်နေ့မနက်ပိုင်းရရှိထားတဲ့မိုးလေဝသအခြေအနေတွေကိုဒီမှာညဉ့်ရက်ဒီကနေ့တင်ဆက်ပေးသွားမှာဖြစ်ပါရရှင်ဒီကနေ့မနက်ပိုင်းရရှိထားတဲ့ပုံအကြည့်အခါမှာတော့မင်္ဂလာပင်လယ်အော်တွင်မှာဖြစ်ပေါ်နေခဲ့တဲ့ဆိုင်ကလုန်းမုန်တိုင်းမူရာကမနေ့ကမနက်ပိုင်းမှာဘင်္ဂလားဒေ့ရှ်နိုင်ငံအရှေ့ဘက်ကမ်းခြေကိုတော်ရင်နဲ့ကုန်းနှင်းမုန်တိုင်းအဖြစ်ဆက်လက်တည်ရှိနေပါတယ်အဲ့ဒီမုန်တိုင်းရဲ့အရှင်ကြောင့်မြန်မာနိုင်ငံမြောက်ပိုင်းဒေသတွေမှာမုတ်တုံလေးစတင်ဝင်ရောက်နိုင်တယ်လို့ခန့်မှန်းထားပါတယ်ကပလီပင်လယ်ပြင်ကြံမင်္ဂလာပင်လယ်အော်မာတော့တိမ်အသင်တင်ရနေတိမ်ထူရနေရကိုတွေ့ရပါတယ်မြန်မာနိုင်ငံပေါ်မှာတော့မြောက်ပိုင်းဒေသတွေမှာတိမ်အသင်တင်ရတိမ်ထူရနေပြီးတော့ကြံဒေသတွေမှာတော့တိမ်အသင်တင်ပြထောင်းနေရကိုတွေ့ရပါတယ်ရှင်ဒီတိုက်ခိုက်နိုင်မှုခံမှန်းချက်ကတော့ရခိုင်ကန်ယိုရန်မြို့ဝကျွန်းမကန်ယိုရန်မွန်နဲ့တနင်္လာရီကန်ယိုရန်တစ်ချောင်းမှာတနာရီ18မိုင်ရနေ -30 နှုန်းတိုက်ခိုက်နိုင်ပါတယ်ရှင်မြန်မာနိုင်ငံတောင်ပိုင်းဒေသတွေရဲ့မိုးလေဝသခံမှန်းချက်တွေကတော့စစ်တွေမကွေပသိမ်းပဲခူးရန်ကုန်မော်လမြိုင်ဖအံတဝယ်စတဲ့တောင်ပိုင်းဒေသအားလုံးနီးပါးမှာမိုးရွာဖို့အလားအလာရှိနိုင်ပါတယ်။ရန်ကုန်မှာနေရာကွက်ကြားနဲ့ကျန်ဒေသတွေမှာနေရာတကျရနေနေရာအနှံပြားမိုးထထုံရနိုင်ပါရှင်။မြန်မာနိုင်ငံမြောက်ပိုင်းဒေသတွေရဲ့မိုးလေဝသခမန်းချက်တွေကတော့ဟာခါမုံရွာမြကြီးနာမန္တလေးလားရှုံတောင်ကြီးဟဲဟိုလွိုက်ကောစတဲ့မြောက်ပိုင်းဒေသအားလုံးမှာလည်းမိုးရွာဖို့အလားအလာရှိနိုင်ပါတယ်။မန္တလေးမှာနေရာကွက်ကြားတန်ဒေသတွေမှာနေရာကျကျရနေနေရာအနှံပြားမိုးထထုံရနိုင်တယ်လို့ခန့်မှန်းထားပါရှင်။မိုးရေချိန်ခန့်မှန်းချက်ကတော့ကချင်ပြည်နယ်နဲ့စကိုင်းတိုင်းထပ်ပိုင်းမှာ80မီလီမီတာလောက်ရွာသွန်းနိုင်ပြီးတော့တန်ဒေသတွေမှာတော့20မီလီမီတာကနေ60မီလီမီတာလောက်ရွာသွန်းနိုင်ပါရှင်။နေပူချိန်ခန့်မှန်းချက်ကတော့ကချင်ပြည်နယ်၊ချင်းပြည်နယ်၊ရှမ်းပြည်နယ်ဒေသတွေမှာ27ဒီဂရီစင်တီဂရိတ်ကနေ28ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပြီးတော့တန်ဒေသတွေမှာ28ကနေ33ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါတယ်။မြမပင်လယ်ပြင်ခမန်းချက်ကတော့မြမပင်လယ်ပြင်မှာလှိုင်းအသင့်အသင့်ရှိနိုင်ပါတယ်။လှိုင်းမြင့်ကတော့၄ပေကနေ၄ပေလောက်မြင့်တက်နိုင်တယ်လို့ခမန်းထားပါတယ်ရှင်။မန္တလေးမြို့နယ်ဤတွိုင်း9ရက်စာခမန်းချက်ကတော့လာမယ့်9ရက်လုံးမှာမန္တလေးမှာမိုးရွာဖို့အလားအလာရှိနိုင်ပါတယ်။အမြင့်ဆုံးပူချိန်ကတော့33ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါတယ်ရှင်။ရန်ကုန်မြို့နယ်ဤတွိုင်းခမန်းချက်ကတော့လာမယ့်9ရက်လုံးမှာရန်ကုန်မှာလည်းမိုးရွာအဲ့တော့33ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါရဲ့ရှင်။နေပြောနဲ့နေတဝိုက်ခမန်းချက်ကတော့လာမယ့်9ရက်လုံးမှာနေပြောမှာလည်းမိုးရွာဖို့အလားအလာရှိနိုင်ပါတယ်။အမြင့်ဆုံးအပူချိန်ဤနေ့ကတော့32ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါရဲ့ရှင်။ဆက်လက်ပြီးတော့အာရှဒေသတွေမှာရှိတဲ့မြို့ကြီးတွေရဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားအောင်ပါဖြစ်ပါရဲ့ရှင်။ကျေးဇူးများတင်ပါရဲ့ရှင်။